ကဲအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာရိုးရာဒလေတွေမှာအထက်လန်းနဲ့အောက်လန်းဆိုပြီးတော့မော်ပညာတွေကရှိကြတယ်လို့အနောက်တိုင်းယဉ်ကျေးမှုတွေမှာလည်း Black Magic နဲ့ White Magic ဆိုပြီးတော့မော်ပညာတွေကဟိုးရှေးရခင်နှစ်ပေါင်းရာကျော်ထောင်ကျော်ကလေးကတည်ရှိခဲ့ကြပါလေအဲ့တော့ဒီဗီဒီယိုမှာကမော်ပညာဆိုတာကဘာလဲမော်ပညာကိုဘယ်သူတွေကလေ့လာသင်ယူတက်မြောက်နိုင်တယ်လဲဒီကြားရတွေကိုကျွန်တော်အနေနဲ့ဒီဗီဒီယိုမှာပြောပြပေးသွားမှာမို့လို့ကျွန်တော်မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူအဆုံးထိလိုက်ကြည့်ကြပါဦးခင်ဗျကျွန်တော်လူသားတွေအနေနဲ့ဖြစ်တည်မှုတွေပြီးသွားလို့ရှိရင်ယုံကြည်မှုနဲ့အားထုတ်မှုပိုင်းဆိုင်ရာတွေမှာသိပ္ပံနည်းကလိုင်းမမီနိုင်တဲ့မော်ပညာတွေကလည်းဟိုးရှေးရခင်တွေကရှိခဲ့ကြပါတယ်အဲ့ဒီတော့မော်ပညာဆိုတာကကျင့်ကြံအားထုတ်မှုနဲ့ယုံကြည်မှုတွေခြားကဖြစ်ပေါ်လာတဲ့အရာတစ်ခုလို့ဆိုပြီးတော့ရှေးရခင်တွေကလက်ခံထားကြပါတယ်ကျွန်တော်ရဲ့ channel လေးကတော့မိတ်ဆွေတို့အတွက်အဘူးစုတရရစရာအကြောင်းအရာတွေနဲ့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုအစဉ်အမြဲတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုအခုကြည့်နေတဲ့မိတ်ဆွေတို့အနေနဲ့အခုထိ subscribe မလုပ်ရသေးဘူးဆိုတော့ subscribe လုပ်ပေးခဲ့ဖို့အတွက်တောင်းဆိုပါရစေခင်ဗျ Facebook နဲ့ TikTok ကလူတွေဆိုလို့ရှိရင်လည်းကျွန်တော် YouTube channel လေးကိုတွားရောက်ပြီးတော့ subscribe လုပ်ပေးခဲ့ဖို့အတွက်လည်းတောင်းဆိုပါရစေအဲဒီတော့မော်ပညာလေးလာသူတွေနဲ့မော်ဆရာတွေကအစောပိုင်းကာလနှစ်တည်းတွေကအများကြီးရှိခဲ့ကြပါတယ်ဒီမော်ပညာကိုလေးလာသူတွေကိုမော်ဆရာတွေစုံးကွေစားတဲ့တတ်မှတ်ချက်တွေအမျိုးမျိုးနဲ့ခေါ်ဝေါ်ခဲ့ကြပေမဲ့လည်းတကယ်တမ်းမှာကဒီမော်ပညာဆိုတာကလူမျိုးတစ်ခုရဲ့ဘာသာရေးယဉ်ကျေးမှုနဲ့ယုံကြည်မှုပိုင်းဆိုင်ရာတွေနဲ့ဆက်ဆက်နေတဲ့အရာတစ်ခုဆိုရင်လည်းမမှားပါဘူးခင်ဗျာသိပ္ပံပညာရှင်တွေရဲ့လေးလာဆန်စစ်မှုတွေအရာဆိုလို့ရှိရင်မော်ပညာဆိုတာကလူသားတွေရဲ့စိတ်ဝိညာဉ်နဲ့ဆက်ဆက်နေတယ်လို့လည်းသိရပါတယ်အဲ့တော့19ရာစုနောက်ပိုင်းနေမှာဆိုလို့ရှိရင်သိပ္ပံပညာရှင်တွေအနေနဲ့ကတော့မော်ပညာဆိုတာကလူသားတွေရဲ့စိတ်ပညာတစ်ခုဘာသာရေးတစ်ခုဆိုပြီးတော့လဲတက်မှတ်ခဲ့ကြပါတယ်အဲ့တော့မော်ပညာဆိုတာကိုဘာသာရေးဆိုင်ရာယူဆချက်တွေအရဆိုလို့ရှိရင်ဒီပညာကတကယ်လက်တွေ့မှာကျင့်စဉ်နေတဲ့ယုံကြည်မှုတွေကိုထက်ထက်ခါခါလေ့ကျင့်ပြီးတဲ့အချိန်မှာမော်ဆရာနဲ့ဆုံးကွေတွေဟာဆိုလို့ရှိရင်သူတို့ရဲ့စိတ်ထဲကနေပြီးတော့စိတ်စားလိုက်လို့ရှိရင်တကယ်လက်တွေ့လောကအထိကိုရုပ်တရက်နေအထိကိုတက်ရောက်တယ်လို့လည်းသိရပါတယ်။ဟုတ်ပါတယ်။အဲ့တော့ဒီနေရာမှာကကျင့်စဉ်နေအမျိုးမျိုးကွဲပြားခြားနားသွားပါတယ်။မော်ပညာမှာကအနောက်တိုင်းအယူဆတွေမှာဆိုလို့ရှိရင် Black Magic နဲ့ White Magic ရဲ့ဆိုပြီးတော့နှစ်မျိုးခွဲထားပြီးတော့ကျွန်တော်တို့အာရှအရှေ့တိုင်းနေမှာဆိုလို့ရှိရင်တော့အထက်လန်းအောက်လန်းပေါ့ဗျာ။အဲ့တော့ Black Magic ဆိုတာကတော့ရှင်းပါတယ်သူတစ်ပါးပေါ်ကိုထိခိုက်လိုစိတ်ရှိတဲ့လူတွေနဲ့သူတစ်ပါးကိုဒုက္ခပေးချင်တဲ့လူတွေကြင်ကြံအားထုတ်ကြပြီးတော့မိမိရဲ့ကိုယ်ကျိုးအတွက်နဲ့သူတစ်ပါးကိုထိခိုက်လိုနစ်နာလိုစိတ်ရှိတဲ့လူတွေအများဆုံးကြင်ကြံကြတဲ့အရာတစ်ခုပါဒီမှာ White Magic အနေနဲ့ကတော့သူတစ်ပါးအပေါ်မှာကုညီလိုစိတ်ပြင်းပြသူတွေနဲ့သူတစ်ပါးပေါ်ဒါမှမဟုတ်တခြားတစ်ဖက်သားဘက်ကလူတွေအတွက်ကိုအကျိုးဖြစ်စေမဲ့အရာတွေကိုပြုလုပ်လိုတဲ့သူတွေကတော့ White Magic ကိုလေ့ကျင့်ကြတယ် White Magic သမားတွေဖြစ်ကြတယ်လို့လည်းသိရပါတယ်ကျွန်တော်တို့မြန်မာရိုးရာမှာဆိုလို့ရှိရင်တော့အထက်လန်းနဲ့အောက်လန်းကလည်းကျွန်တော်မိတ်ဆွေတွေအနေနဲ့ရှင်းပြတာဖြစ်မှာပါထက်လန်းဆိုတာကတော့လူတွေကိုကူညီမယ်ခုနှစ်ရသားသမီးတွေအကျိုးကိုတည်ပို့မယ်အောက်လန်းဆိုတာကတော့သူတစ်ပါးစိတ်မချမ်းမိအောင်လုပ်မယ်သူတစ်ပါးအကျိုးရုပ်စေတဲ့အရာတွေကိုလုပ်နေကြတဲ့လူတွေပါအဲ့တော့ဒီ Black Magic နဲ့ White Magic အထက်လန်းနဲ့အောက်လန်းဒါကိုတော့အနောက်နိုင်ငံကလူတွေကဘယ်ညာလန်းစင်လို့သတ်မှတ်ထားပြီးတော့ Black Magic အနေနဲ့ဆိုရင်တော့ဘယ်လန်းစင်ဖြစ်ပြီးတော့ White Magic ကတော့ညာလန်းစင်ဖြစ်တယ်လို့လည်းသိရပါတယ်။အဲ့တော့သူတို့အနေနဲ့သတ်မှတ်ချက်တွေထဲမှာ Green Magic ဆိုပြီးတော့အလယ်လက်လန်းစင်ဆိုတာလည်းရှိပါသေးတယ်။ဒီ Green Magic ကတော့ထူးကြပါလေ။သူများအတွက်အကျိုးရုပ်စေတာလည်းမဟုတ်လို့သူများအတွက်အကျိုးရှိစေတာလည်းမဟုတ်ပါဘူး။ဒီလိုလူတွေကိုတော့ Green Magic မော်ပညာရှင်တွေဆိုပြီးတော့ခေါ်ကြပါလေ။အဲ့တော့မော်ပညာကျင့်ကြံစူးစမ်းအားထုတ်မှုတွေကအမျိုးမျိုးသောပုံစံအနေနဲ့အမျိုးမျိုးသောကျင့်စဉ်တွေအများကြီးကွဲပြားခြားနားလေးရှိပါတယ်။အဲ့တော့တကယ်တမ်းစာပေကျမ်းခန်တွေထဲမှာဆိုလို့ရှိရင်တော့မော်ပညာဆိုတာကရှေးခေတ်လူသားတွေအထွတ်ဆိုလို့ရှိရင်လူသားတွေရဲ့ကောင်းကျိုးစီးပွားတွေကိုဖော်ဆောင်ပေးဖို့နဲ့လူသားတွေအတွက်အကျိုးရှိဖို့လူသားတွေအတွက်ကာကွယ်ပေးဖို့ဆိုပြီးတော့မန်နဲ့ကျင့်စဉ်တွေနဲ့ပေါ်ပေါက်လာတဲ့အရာတစ်ခုဆိုပြီးတော့လည်းသိရပါတယ်။ရှိကြတဲ့နောက်တိုင်းတွေမှာဆိုလို့ရှိရင်တော့သူတို့ရဲ့စာပေတွေထဲမှာမော်ပညာဆိုတာကရန်လိုပြီးတော့လူသားတွေကိုချိမ့်ချောက်ခါဖျက်ဆီးပြစ်မဲ့မကောင်းဆိုးဝါးအန္တရာယ်ကနေပြီးတော့ကာကွယ်နိုင်မဲ့တစ်ခုသီးသောလက်နက်လမ်းစအရာတစ်ခုဆိုပြီးတော့လည်းသူတို့အနေနဲ့တတ်မှတ်ထားကြတာပါဒီနေရာမှာစိတ်ဝင်စားဖို့ကောင်းတဲ့အရာတစ်ခုကဘာလဲဆိုလို့ရှိရင်တော့ရှေးအစဉ်ဆက်ခေတ်တွေတုန်းကဆိုလို့ရှိရင်မော်ပညာနဲ့ဆေးပညာကိုလူတွေကခွဲခြားပြီးတော့မသိကြပါဘူးလေဗျအဲ့တော့မော်ပညာနဲ့ဆေးပညာကိုတွဲဖက်ပြီးတော့ပေါင်းဆက်ကလူသားတွေရဲ့အကျိုးတွေကိုပြုခဲ့တဲ့နည်းလမ်းတွေလည်းအများကြီးရှိပါတယ်။ဥပမာအဖြစ်ဆိုရမယ်ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာရှေးခေတ်တုန်းကဆေးရွက်တစ်ခုနဲ့ဂါရာမန်နန်တွေမန်းမုတ်ပြီးတော့လူတူဦးရဲ့ယောဂဗျာတွေကိုပျောက်ကင်းစေတဲ့နည်းလမ်းပါ။
ကဲအဲ့တော့ကျွန်တော်အနေနဲ့ဒီနေရာမှာမိတ်ဆွေတို့အတွက်ဘုဒ္ဓဖြစ်စေမယ့်အကြောင်းအရာတစ်ခုကထည့်သွင်းပြောပြပေးပါမယ်။ဒါကတော့အီဂျစ်တွေရဲ့ powerful ဖြစ်လို့နဲ့မှော်ပညာပါ။အီဂျစ်တွေဟာဆိုလို့ရှိရင်ဘာသာရေး၊စာပေ၊ကျမ်းဂန်စတဲ့အရာတွေထဲမှာပါမှော်ပညာအကြောင်းအရာတွေကိုထည့်သွင်းရေးသားထားခြင်းရှိခဲ့ပါလေ။မိတ်ဆွေတို့မြင်သာအောင်ပြောပြရမယ်ဆိုရင်တော့အီဂျစ်၅ဆက်မြောက်ဘုရင်ဖြစ်တဲ့ Unus ဘုရင်ရဲ့ pyramid အတွင်းမှာဆိုလို့ရှိရင်ကျမ်းပင်ကနေပြီးတော့ထက်ခိုးအထိကိုမှော်ပညာနဲ့သက်ဆိုင်တဲ့ဂါရမန်တန်တွေကိုထွင်ထုတ်ရေးသားထားပါလေ။ဒါတွေကိုထွင်းထုတ်ထားတယ်ဆိုတာကဒီဘီယံတစ်ပါးကတေဆုံးကွယ်လွန်ပြီးသွားတဲ့အချိန်မှာနောက်ထပ်ဘဝကိုကောင်းမွန်စွာနဲ့ကူးပြောင်းသွားနိုင်မှုလို့လည်းသိရပါတယ်။အဲ့တော့ဒီနေရာမှာအီဂျစ်တွေရဲ့ခေါင်းတလားနဲ့မမ်မီကျက်စီးမှုတွေကလည်းစိတ်ဝင်စားမှုအတော်များများရှိတာကြောင့်မမ်မီကျက်စီးမှုနဲ့သက်ဆိုင်နေတဲ့မော်ပညာတို့ကလည်းရှိပါတယ်။ဒါတွေကိုတော့ရှေးခေတ်အီဂျစ်မော်ပညာရှင်တွေအနေနဲ့ကတော့ဘီယံတစ်ပါးတေဆုံးသွားတဲ့အခါမှာကျက်စီးရတဲ့အကြောင်းရင်းကဒီဘီယံတစ်ပါးကနောက်ဘဝကိုအကူပြောင်းခင်မှာဒီဘဝမှာကျန်ခဲ့တဲ့ယုတ်ကလကမပုတ်တိုးနေမှာနောက်ဘဝကိုကောင်းမွန်စွာကူးပြောင်းနိုင်တယ်ဆိုပြီးတော့သူတို့အနေနဲ့ယူဆထားလို့ပါပြီးတော့အခုလိုမျိုးတည်ဆုံးပြီးတော့ကြက်မစည်းခင်မှာဒီဘီရဲ့ယုတ်အလောင်းထဲကိုလည်းဂါရမန်တန်ပစ္စည်းတွေများစွာကိုလည်းထည့်သွင်းပေးတယ်လို့လည်းသိရပါတယ်ကဲနောက်ဆုံးအချက်အနေနဲ့ကတော့မှော်ပညာကဘယ်လိုလိုတွေတက်မြောက်နိုင်လဲဘသူတွေကမှော်ပညာကိုလေ့လာသင်ယူနိုင်လဲဒီဖြေကတော့ကျွန်တော်အနေနဲ့ပြောပြရမယ်ဆိုရင်တော့ရှင်းပါတယ်မှော်ပညာကိုဘသူပဲဖြစ်ဖြစ်တက်မြောက်နိုင်ပါလဲဒါပေမဲ့ဒီနေရာမှာတခုရှိတာကမှော်ပညာဆိုတာကနည်းနည်းပြီးတော့ကျင့်စဉ်နေအထက်ထက်အဆင့်ဆင့်လေ့ကျင့်ယူမှသာမှန်လူတွေအနေနဲ့မှော်ပညာကိုသင်ယူနိုင်မှာပဲဖြစ်ပါတယ်။ဒါပေမဲ့ဒီနေရာမှာတခုရှိတာကမှော်ပညာဆိုတာကပါရမီအခမ်းပါလာတဲ့သူတွေနဲ့မျိုးရိုးစင်ဆက်မှော်ပညာတက်မြောက်ခဲ့သူတွေအတွက်ဆိုရင်တော့မှော်ပညာကိုအလွယ်လေးသင်ယူနိုင်ကြပါတယ်ကျွန်တော်တို့တာမန်လူတွေအနေနဲ့ဆိုရင်တော့ဂါရမန်တန်အချို့ကိုအကျင့်စဉ်အမျိုးမျိုးနဲ့ထပ်ထပ်ခါခါလေ့ကျင့်ပြီးရင်တော့တက်မြောက်နိုင်ပါတယ်။အဲ့တော့ဒီနေရာမှာမော်ပညာကိုအချိန်ခံဆင့်တင်ယူပြီးသွားတဲ့သူတွေအနေနဲ့ကချို့သောမန်တန်တွေကိုအသုံးပြုနိုင်ပြီးတော့မော်ပညာကိုထပ်ထပ်ခါခါလေ့ကျင့်ပြီးတော့ကျင့်စဉ်တွေကိုအောင်နိုင်ပြီးသွားတဲ့သူတွေအနေနဲ့ကတော့မော်ဆရာ၊ကဝေ၊စုံစသဖြင့်ခေါ်ဝေါ်တတ်မှတ်လို့ရပါတယ်ဒီနေရာမှာကျွန်တော်မိတ်ဆွေတွေလည်းတည်ပြီးသားဖြစ်မဲ့အချက်တခုကမှော်ဆရာတွေဆိုတာကလူမသိသူမသိနေထိုင်တတ်ကြပြီးတော့တချို့မှော်ဆရာတွေကတော့သူတို့ရဲ့မှော်ပညာနဲ့မန္တန်တက်မြောက်မှုတွေပေါ်မှာဂုံယူဝင်ကြွားစွာနဲ့လူတွေကြားထဲမှာထုတ်ဖော်ပြတတ်တဲ့သူတွေလည်းရှိပါတယ်ဒါပေမဲ့အခုခေတ်မှာတော့အတော်လေးကိုရှားသွားခဲ့ပြီလို့ပဲပြောရမှာပါကဲကျွန်တော်မိတ်ဆွေတို့အနေနဲ့အခုဒီဗီဒီယိုလေးကတော့မှော်ပညာဆိုတာကဘယ်လိုမျိုးလဲမှော်ပညာဆိုတာကိုဘသူတွေကတက်မြောက်နိုင်တယ်ဆိုတာကိုကျွန်တော်အနေနဲ့မိတ်ဆွေတို့အတွက် sharing လုပ်ပေးသွားတာပဲဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီဗီဒီယိုလေးမှာမှော်ပညာနဲ့ဆိုင်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားတာဖြစ်တဲ့အတွက်မှော်ပညာကိုစိတ်ဝင်စားတဲ့မိတ်ဆွေတွေဆိုရင်တော့အကျိုးရှိမယ်လို့ထင်မိပါတယ်မိတ်ဆွေတို့အတွက်ကျွန်တော်စောင့်အောင်ပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာဘူးတုဒ္ဒရာတွေနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါမိတ်ဆွေတွေ